EPD 25 ရက်ကနေ30ရက်နေ့ထိတပတ်အတွင်းတင်းသားရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာ။ဒီအစီအစဉ်ကိုဒွေဝတ်အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါ။ဒွေမြို့နယ်ပကားကြီးရဲကင်းစခန်းကို EPD 24ရက်နေ့နေ့လယ်မှာ PDF အဖွဲ့ကမီးရှို့လိုက်တယ်လို့ဒေသခံအချို့ကပြောပါတယ်။အဲ့ဒီရဲကင်းစခန်းဟာဒွေမြို့ကနေ10မိုင်လောက်အကွာတဝဲထီးခီးသွားတဲ့လမ်းပေါ်မှာတည်ရှိတာပါရဲကင်းစခန်းမှာရဲတပ်ဖွဲ့ဝင်တွေမနေတာတစ်နှစ်နီးပါးလောက်ရှိပြီလို့ဆိုပါတယ်ပကားကြီးကျေးရွာအနီးအနားကိုစစ်ကြောင်းထိုးတဲ့အခါမျိုးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်တပ်ဆွဲလို့ရှိတယ်လို့ဒေသခံတဦးကပြောပါတယ်ပကားကြီးရဲကင်းစခန်းကို PDF ပူးပေါင်းတပ်ဖွဲ့ကဝင်ရောက်စီးနှင်းမီးရှို့ဖျက်သိမ်းလိုက်တယ်လို့တနင်္သာရီစစ်ဒေသခွဲကိုကဲရီအဖွဲ့ကထုတ်ပြန်ထားပါတယ်ဧပြီလ25ရက်ညမှာတော့ပကားကြီးမဲချောင်ရှစ်မိုင်စားတဲ့ကျေးရွာ3ရွာအနီးရှိဒေါ်ထဲကိုလက်နက်ကြီးကြီးများကြားရောက်ပောက်ကွဲခဲ့တယ်လို့ဒေသခံအချို့ကပြောပါတယ်စစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်တာကြောင့်ကျေးရွာ3ရွာရှိဒေသခံ1000လောက်ဟာအနီးအနားကျေးရွာတွေရှိဖုန်ကြီးကျောင်းနဲ့နီးစပ်ရာတောတောင်ထဲညာရင်းချင်းရှောင်ပြေးပြီးညာအိတ်ခဲရတယ်လို့ဒေသခံအချို့ကဆိုပါတယ်ဧပြီလ26ရက်ညမှာတော့မဲချောင်းရွာအနီးရှစ်မိုင်လမ်းဆုံမှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြောပါတယ်။ဒေသခံပြည်သူကာကွယ်ရေးပူးပေါင်းအဖွဲ့တွေကလမ်းပိုင်းစစ်ဆေးမှုဆောင်ရွက်နေချိန်စစ်ကောင်စီတပ်ဖွဲ့တွေလိုက်ပါလာတဲ့ရင်သုံးစီးဟာစစ်ဆေးမခံဘဲပြန်လည်ပစ်ခတ်ခဲ့တယ်လို့ဒဝဲမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီပစ်ခတ်မှုမှာစစ်ကောင်စီရင်သုံးစီးအနက်နှစ်စီးပျက်စီးသွားပြီးတစ်စီးကိုပြည်သူ့ကာကွယ်ရေးအဖွဲ့ကတင်းစီးခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်စစ်ကောင်စီတပ်သားနှစ်ဦးတေဆုံးပြီးအချို့ဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဧပြီလ28ရက်ညကလည်းပကားကြီးကျေးရွာအုပ်စုရေဝမ်းရွာနာကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံအချို့ကပြောပါတယ်လက်ရှိမှာတော့စေရေးတင်းမာနေပြီးတိုက်ပွဲအချိန်မရွေးဖြစ်လာနိုင်လို့အဲ့ဒီလမ်းပိုင်းအသုံးပြုတာကိုခਿੱတဆိုင်ငတ်ထားဖို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအတိပေးထုတ်ပြန်ထားပါတယ်။လောင်းလုံးမြို့နယ်တောက်ကြပြင်းရွာသားနှစ်ဦးကိုဧပြီလ26ရက်နေ့ကထောင်တန်းတစ်သက်အမိန့်ချမှတ်ခဲ့တယ်လို့ဒဝဲနိုင်ငံရေးအကျဉ်းသားများကွန်ရက်ကထုတ်ပြန်ထားပါတယ်။အဲ့ဒီမြို့နယ်ရှိကမျောကင်းကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအိမ်ရှိဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးတဝဲထောင်တွင်အထူးတရားရုံးကအမိန့်ချခဲ့တာလို့ဆိုပါတယ်။ယမန်နှစ်စက်တင်ဘာလကအုတ်ချုပ်ရေးမှူးဦးထွန်းမင်းရဲ့နေအိမ်ရှိဘုံပေါက်ခွဲခဲ့တာပါ။ဘုံပေါက်ကွဲမှုကြောင့်အသက်73နှစ်အရွယ်ကလေးတဦးအခင်းဖြစ်ပွားရာနေရာမှာတင်သေးဆုံးခဲ့ပြီးအုတ်ချုပ်ရေးမှူးရဲ့ဇနီးဖြစ်သူလည်းတဝဲဆေးရုံကြီးမှာဆေးကုသမှုခံယူရင်းတေဆုံးသွားခဲ့ပါတယ်။လောင်းလုံးမြို့နယ်ပန်းတလဲကျေးရွာကပြူစောထီးခေါင်းဆောင်ရဲ့ညီမဖြစ်သူပြစ်တက်ခံရပြီးနောက်မှာ NLD ပါတီဝင်2ဦးတနက်နေ့ပြစ်တက်ခံခဲ့ရပါတယ်။ APL 28ရက်နေ့မနေ့ကပြူစောထီးခေါင်းဆောင်ဦးစောရဲ့ညီမဒေါ်တန်းတန်းသက်တနက်နေ့ပြစ်တက်ခံခဲ့ရပါတယ်။အဲ့ဒီနေ့ညပိုင်းမှာတော့ပန်းတလဲရွာနေ NLD ပါတီဝင်အမျိုးသား2ဦးပြစ်တက်ခံရပြီးတေဆုံးသွားပါတယ်။နောက်ထပ်အမျိုးသား2ဦးလည်းထပ်ပြစ်ခံရပြီးဒဏ်ရာရခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။အဲ့ဒီပြစ်ခတ်မှုကိုဒေါ်တန်းတန်းတဲ့ရဲ့သားဖြစ်တဲ့မောင်နိုင်လင်းအောင်ကဥဆောင်ခဲ့တယ်လို့ဒေသခံတွေအကြားသတင်းထွက်ပေါ်နေပေမဲ့တီးခြားအတိမပြုနိုင်သေးပါဘူးပြူစောထီးခေါင်းဆောင်ဥဇော်ရဲ့ညီမဖြစ်သူတန်းတန်းတဲ့ဟာကြေးရွာအတွင်ပြည်သူတွေကိုတနက်ပြချင်းချောက်မတရားငွေကြေးကောက်ခံပြီးစစ်ကောင်စီကိုထောက်ပတ်ပေးနေတာကြောင့်ရှင်းလင်းရတာဖြစ်တယ်လို့ဒဝဲ Defense Team DDD ကထုတ်ပြန်ထားပါတယ်တဝဲကနေမြိတ်ကိုမောင်းလာတဲ့ခရီးသည်တင်မှန်လုံရင်နှစ်စီးဟာဧပြီလ28ရက်ညနေကတနက်နေ့ပြစ်ခတ်ခံရလို့ခရီးသည်3ဦးသေဆုံးခဲ့ပြီး20ကျော်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ရွှေလီယတနာနဲ့ယတနာတို့မှန်လုံနှစ်စီးဟာဘလောမြို့နာကတစ်လှတော့ရွာနာမှာပြစ်ခတ်ခံရတာလို့ရင်မောင်းအချို့နဲ့ဒေသခံတွေကပြောပါတယ်။တောထဲကပြစ်ခတ်တာဖြစ်တဲ့အတွက်ဘဲအဖွဲစည်းကပြစ်တယ်ဆိုတာမသိရပဲမိနစ်20လောက်အကြာအပြစ်ခံရတာလို့ဆိုပါတယ်မြိတ်တဝဲအဝေးပြေးကားလမ်းမှာကားတွေမှန်ချပြီးမှမောင်းနှင်ကြဖို့မေတ္တာရပ်ခံကြောင်းဘလောဒေသကာကွယ်ရေးတပ်ဖွဲ့ကဧပြီလ28ရက်မှာထုတ်ပြန်ထားပါတယ်ဒါအပြင်ကုန်ကားတွေပြည်သူပိုင်းရင်တွေပေါ်စစ်ကောင်စီတပ်ဖွဲ့ဝင်တွေမတင်ဆောင်ဖို့နဲ့လက်နက်ရိက္ခာတွေလုံးဝမတင်ဆောင်ဘူးလဲမေတ္တာရပ်ခံထားပါတယ်ဧပြီလ26ရက်ညကလည်း
Mie ka ni, palobe ku maunne laare, sikang si yinna main suwe khan ya bi, kaana si piya si tuare lu, dita khan dui ka piyo baare. Palo mie pitaong su lambo si, tingan lo yuwa awin mo kwe ma, pao kwe tan na chene pikhan tan dui, asama piya jaya re lu su baare. Palo mio ne le ku yuwa ma, shen piuwe jimba ni che, ani wenche ma atan bong talong pao kwe ge re lu, dita khan dui si ka diya baare. Long long mune, jay to a jayuanama, ebila necessi and menega, mitel tawarigo, sea lay pinid, sea de gadzi, Mishu can lay yarelu, dita can we see got diabare, sea paper written sound lare, dina, amusa, a few young car, mounting la chima, bogwet and picker than we jaya be, ga yet that doge relu, dita can amuta to uga piobare. Jay Dwayne, you are need Lantaniyama, Sigago, Tasi Sisea, my dead Dawa Dainwego, see like Pinny, the car Pietajo, Mishu Pauque, Piersi like Delu, Longo Mune, Pitu Gagway, Tapuega, Topian Tavare, Yemano Ugodo, Sikonsi, Nauta, Longa, Mapu Bambu, Wonkan Gadi, you be, Bianlo, be like Delu, Topian Chema, Popia Tavare. If you mune and a bullet is a mudu, you are ocho ye muye ni eha, epila nasakone nyaga, milong piersi tuare lu, dita can we siga, diabare, sikong si ka ocho ye mu usanwe, natatai ni a milong getaba, usanwe midazuha, denshang nida pibi, ni a man ni tandu machiche, milong keta jow, show me pianine de elu, dita can chuga pioso be me, the way wash an inet, teacher a team a punang gebabu. Jakan ye party when Amuda Loto Kuzale Hong Ula Suye Palomu ne ne shima, Bon Pau Que get elu, Titaka, Chusiga, Diabare, Ebila Nasali and Yakuna, you winching up, Palomu, Zina, Mashide, Ula Suye, ne shima, Pau Que get aba, Bon Pau Que Raja, Ula Su, ne a miniature sign, ne inga, at the least a joy, you amuse the media u, Tanya Yadwadelu, Subare. Eddie Pau Que Muha, Data can PDF a poedwine, low wa, but the mumishi bulo, below data, gagwe, tapweka, topian tabare. Ebila, salia negale, below mune, jacaye, party, ogata, oo, au nizale, bika, canyalu, de son doabare. Ebila, naset donya negale, below mune, jacaye, party, atuemu, uzani, au, bika, canyabare. Long long mune, yemo, jiwaja, lupiate, niago, a quick on you be. Osu pue luye darwe, majakana pipuan ni relu, dita ka achune luye kaya dure siga diabare, luye dureha, landwa lan larigo, tasi be, luye po joban li shibi, adika api, amutami rego, piemat tali shirelu, dita ka achuga piobare, luye dureha, amutari pipi, mienna mapozebu, oto, nakonzi re tasin yopia tali shibi, dakadian li uati osu pue luye li shirelu suvare. Pienya ye bwe PED sabi sa yu patamane tenango, the way pienya ye digli kolima pwineya, siya siyama tonya cha u teyao nirelu, tain pian seka topian tabare. Eri tenango, ibila nasaya niga sabi pwile niraba, chikan pienya jongwima, a te tambia siya lu acheku PC pe nine bu adwe, pwile da pietelu subare. The way man a chow the big dago, we chat don't tonga need the tongue joe, tis it and need elu, zigwe tega diabare. A sam yare, nga uji chow, the lone chow, nga man chow, putome chow, tis it and nidaba, edding a chow to ya, a lubene, mingla, buerima, a dom yabi, young a gongsong a chow to pite elu, diabare. Maybe my yadibo doing diri, yaman nite, zin a sati, mite gabi me, leshimado, zip and jala de lu subare. Yakin nigga doing the po uza a chain malama, a cheese on the longu, jatatown zipo getaba, a kunip, yati poche maro, zigue de janatounti, young cha getelu subare, ebila daria apamaro, doing the zi jalabi, a mere son jatatown quay a tea zipo dorelu, doing the young cha to uga piobare, data twe doing the ha malama zigue de sayobi, ogo la lao suye, yati gong doarelu, doing chanchin with siga diabare. Akulu nasen pide dwe, Jesu atu ten shibare kamia, Dora shemia jamma chantabi, Gubika be, we nain jabazi ilu, the way wash upwe wino damiaga, sumungang tonglai bari.